အဲ့တော့အခုကျွန်တော်တို့ဆက်လက်ပြီးတော့ဖျပီနေဆက်ဖို့အလှည့်ကြပြန်တာကတော့ရွေးချယ်တဲ့ဗီဒီယိုသစ်ဆောင်မင်းသားကျော်လေးကျောင်းသားဟောင်းတို့ဖြစ်သူဟိန်းဝေရရဲ့အလှည့်ဖြစ်ပါခင်ဗျာဒီနေ့ဟိန်းဝေရကျောင်းပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကDTC ကျောင်းသားတယောက်ဖြစ်ရတဲ့အတွက်တိုင်းမသိဘူးခုံယူမိပါတယ်ကျွန်တော်ပထမဦးဆုံးနှုတ်ဆက်ချင်တာကတော့အားလုံးပဲကျမ်းမာရွှင်လန်းကြပါစေကျွန်တော်ကျောင်းတော့ကျွန်တော်လိမ်မာတဲ့အခါပဲဖြစ်ဖြစ်ဆိုးတဲ့အခါပဲဖြစ်ဖြစ်ကျွန်တော်ကိုဆုံးမပေးတဲ့ဆရာဆရာများအားလုံးကိုလည်းကျွန်တော်အနေနဲ့ဒီကနေပြီးတော့ကျွန်တော်ဂါရပြုပါတယ်ကျွန်တော်တချင်းလေးတစ်ပုဒ်နဲ့ကျွန်တော်ဖျော်ဖြေပေးခြင်းပါခင်ဗျာI'm not afraid to die.
ုများကြီးတင်ပါတယ်ခင်ဗျာဆရာဆရာမအားလုံးလည်းကျမရှင်လန်းကြပါတယ်လို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါဟိဝိယံကိုကျေးဇူးများကြီးတင်ပါတယ်ဟိဝိယံလည်းကျမရှင်လန်းပါစေရှင်